ညိုသမီးသားရဲ့နေရတိုင်းလှပဖို့အတွက်ရှင်မောက်ဖက်ရှင်ရဲ့အင်္ဂလိပ်ခြေပန်းသားနဲ့စင်းမဲ့လေးတွေကိုသူစင်ပြီးရုံချကြပြည့်နဲ့ဖွဲလက်တင်တဲ့လာသေးတဲ့နိုင်မီနော်ရွှေမောက်ဖက်ရှင်ဟုတ်မင်္ဂလာပါဗျာကျွန်တော်ကတော့မာယာလက်ကွက်ဒရိုက်တာညီညီအောင်ပါဗျာဟုတ်ကဲ့ကျွန်တော်ကတော့တန်ဒီရယ်ပါအိုးဒီဇလန်ရွေးကိုပေါ့နော်အားပေးကြတယ်တချို့ကြအဲ့လိုမျိုးအားမလို့အားမရဖြစ်ကြ
ပေါ့နော်ဟုတ်အဲ့လိုမျိုးတယောက်ချင်းစီတိုင်းဟိုမှာကိုယ်မှန်ပေးကြတယ်ဝေဖန်ပေးကြတယ်အကြံပြုပေးကြတယ်လူတွေတယောက်ချင်းစီတိုင်းအားပေးကြတယ်သူတွေအကုန်လုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့အဒီကားကဟိုကောင်းတဲ့ပညာပေးကားလေးဖြစ်တဲ့အတွက်ဟိုပရိသတ်လည်းအားပေးကြတယ်ပြီးတော့ဟိုပါကြည်နယ်လူကလည်းစိတ်လို့ရှာရတယ်အဲ့လိုဘာဖြစ်မလဲဘာဖြစ်မလဲပေါ့နော်ပြီးတော့ကြောက်တာတွေလည်းပါတ
ဟိုဒီကရိုက်တာတစ်ခုချင်းစီတိုင်းကိုလည်းအားပေးကြတဲ့အတွက်အကုန်လုံးကျေးဇူးတင်တယ်ဟုတ်ဟိုကရိုက်တာတွေတန်းရလဲဟိုသူတို့ပါတဲ့အခန်းတွေဟိုနေတာများတာဥမာဒန်နီယယ်ဆိုရင်အရှိပိုင်းမှာပါတယ်ဆိုပေမဲ့ဟိုဒန်နီယယ်ဘယ်တော့မှလာမှာလဲဆိုတာရှိသေးတယ်အရင်အရှိကစက်ပိုင်းလောက်တည်းကဒန်နီယယ်မလာသေးဘူးဒါဆိုဒန်နီယယ်ရောက်လာပြီဆိုတော့ဟာဒန်နီယယ်ဘာလုံးမှာလဲဆိုဒန်နီယယ်
တော့အစားပိုင်းမှာမသိဘူးဒီတိုင်းအဲ့လိုဘာရတီကိုချင်းကက်လာတယ်လင်းဆက်ရှိရနေပြီးတော့လူယူတော့မယ်ဆိုပုံစံနဲ့ရောက်လာတာဒါပေမဲ့နောက်ပိုင်းကျတော့ဒေါ်ဟန်လီချိုခိုင်းနေဆိုတော့တည်သွားကြတော့အရင်ကျွန်တော်ပုံမှာဟိုအရင်ဘာမှမဖြစ်ကြတော့အစပိုင်းမှာဆိုကျွန်တော်ကြည့်မရကြအောင်အဲ့လိုမျိုးဟိုင်းကောင်ပေါ်လာကြပြီအဒိုးလိုက်တော့လင်းဆက်လေးတနာပါတယ်အဲ့လိုမျိုးပေါ့နော်ဒန်နီယယ်ကိုတော်တော်မုန်းကြတယ်နောက်ပိုင်းကျတော့ဒေါ်ဟန်လီချိုကြောက်ဆိုတော့တည်သွားတော့တိတ်မမုန်းတော့ဘူးပေါ့နော်ဟုတ်ဒန်နီယယ်ဟိုဒီကတော့ဟိုကျွန်တော်ဒီအခုဒီအပိုင်း30မှာတင်အကုန်လုံးပေါ့နော်အကုန်လုံးဟိုဟိုပြီးလိုက်တာဗောနော်ဟိုစတက်ပြီးစီဇန်2ဆက်ဆွဲဆံဖို့ဟိုမရှိတော့ဘူးဗောနော်ဒီဟာတွေအရန်ဟိုကြစ်ကြစ်လေးလေးလေးနဲ့အဆင်ပြေနေရဆိုပြီးအဲ့လိုမျိုးဟိုဇက်တစ်ခုတောင်းအဲ့လိုမျိုးအကုန်လုံးနဲ့ဖန်တီးပြီးအဲ့လိုမျိုးလေးလောက်လိုက်တာဗျာဟုတ်ပထမဆုံးတော့ကျေးဇူးတင်ပါတယ်ဒရိုက်တာသူကအသက်လည်းငယ်သေးတယ်ကျွန်တော်တို့နဲ့ကြတော့အဲ့လိုအပြင်မှာဆိုလို့ရှိရင်ရိုက်ခွေးပေါ်မဟုတ်အပြင်မှာဆိုလို့ရှိရင်အရန်ခင်မို့ကောင်းတဲ့အကိုရင်းတယောက်လိုပဲပြီးရှင်မတိတာရှိလဲတုံးတက်ဆဆနှစ်နောက်ပဲနေပြီးတယ်အဲ့လိုအရင်မရှင်အောင်လို့ပေါ့နော်ပြီးပထမဆုံးစုံတဲ့ကားလေးဖြစ်တဲ့အတွက်သူအရင်မရှင်အောင်လို့လည်းနေပေးရလားဒါမှမဟုတ်ရှင်ရသူမတက်တက်အဲ့လိုမျိုးပေါ့နော်အရင်သဘောကောင်းတဲ့ဒရိုက်တာပါပြီးတော့ဒီဒန်နီယယ်ဆိုပြီးတော့ပေါ့နော်အဲ့လိုပြိတက်တွေတည်သွားအောင်အဲ့လိုဟိုအဖြစ်သွားလို့ပြရတယ်လေကျေးဇူးတင်ပါတယ်ဒရိုက်တာဟုတ်ဟုတ်ဒီထဲမှာပါတဲ့အကုန်လုံးသရုပ်ဆောင်နေအကုန်လုံးကျေးဇူးတင်တဲ့ဟိုကျွန်တော်ကြအဲ့မှာအဲ့လိုတစ်ခါတလေကြအဲ့လိုအကုန်လုံးဟိုအကောင်လုံးလိုက်ကြည့်ရတာအဆင်မပြေဖြစ်မှာဆိုတာလေအဲ့လိုမျိုးစိတ်တိုင်းမကြရလေမလို့ဟောဖြစ်မှာဆိုတော့အော်တာမျိုးတွေရှိအကောင်လုံးအော်တာအဲ့လိုမျိုးသူတို့သိတယ်အရန်အော်တာကျွန်တော်အဲ့မှာအဲ့လိုမျိုးအဲ့လိုမျိုးဟိုမှာပိုးကြပြုခင်တို့နဲ့ဆိုလဲအဲ့လိုမျိုးအော်ကြအဲ့လိုမျိုးဆိုရဲအပေါ့ဆိုရဲအဲ့လိုမျိုးပြီးရင်တော့အာလိုက်ပြီးတောင်းမှန်ရတယ်အဲ့လိုမျိုးအဲ့လိုကျွန်တော်လိုချင်တဲ့ဟာမရရင်အဲ့လိုမျိုးစိတ်တိုင်းမကြရင်အဲ့လိုမျိုးဟို certain lighting တွေအစားအကောင်လုံးဟိုအကောင်လုံးဟိုသူတို့တွေကတော့အကောင်လုံးပန်ဖို့ပေးတယ်အဲ့လိုမျိုးဒါပေမဲ့ကိုကစိတ်တိုင်းမကြဖြစ်ရင်အဲ့လိုမျိုးသူတို့တွေကကြဟိုကိုအော်ပေမဲ့အဲ့လိုမျိုးကိုစကားကိုနားထောင်ပြီးကိုစိတ်တိုင်းကြဖြစ်အောင်လုပ်ပေးတယ် character တစ်ခုချင်းစီအဲ့လိုပန်ဖို့ပေးကြတဲ့လူတွေအကောင်လုံးကျေးဇူးတင်တယ်ဟာဟုတ်အဲ့ဒီရိုက်နေတဲ့ကာလအဲ့လိုအော်လိုက်တဲ့အချိန်မှာဘာမှမတွေးမိဘူးဘာမှမတွေးမိဘူးဆိုတော့အမကျွန်တော်လိုချင်တာကျွန်တော်ဖြစ်ချင်တာပဲအော်တာသူတို့ငါ့ကိုစိတ်ဆိုးမယ်ငါ့ကိုမခေါ်တော့ဘူးဆိုတာမျိုးမတွေးမိပဲနဲ့ပြီးတော့ကျွန်မအဲ့လိုဥမာဒီဆင်းပြီးသွားပြီဒါမှမဟုတ်ဒီနေ့တနေ့အတွက်ပြီးသွားပြီဆိုတော့မှငါပြောလိုက်တာလွန်သွားပြီပေါ့အဲ့လိုမျိုးတွေတော့တွေးမိရမျိုးတော့ရှိရဲအဲ့လိုမျိုးတွေဆိုရင်ဥမာဇကားကြီးပြီးသွားရင်တော့ after party လုပ်တိုက်တဲ့ဟာမျိုးတွေဆိုတော့တယောက်ချင်းစီကိုလိုက်တောင်းမှန်နေအဲ့လိုမျိုးဟိုနည်းနည်းဇကားလေးပြောရမျိုးအဲ့လိုမျိုးအရန်လွန်သွားတဲ့ဟာမျိုးတွေရှိရဲကျွန်တော်ကအဲ့လိုဇောကတ်ပြီးအရန်អော်ရဲဟာမျိုးတွေလည်းရှိရဲတစ်ခါတလေဆိုရင်အဲ့လိုမျိုး shooting တစ်ခုလုံးညင်သွားအောင်ဒီအဲ့လိုမျိုးအဲ့လိုတိုက်အပေါ်တကလေអော်ရဲအဲ့လိုမျိုးတွေအထိကျွန်တော်ကြုံတယ်ကျွန်တော်ကိုယ်တိုင်អော်ရဲအဲ့ဒါကျွန်တော်អော်ရဲအဲ့လိုအဲ့ဒီအချိန်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေဆိုရင်ចောင်းဆင်းနေများတယ်เนาะရတနာဘုံကဆင်းနေရတနာဘုံဆင်းနေများတယ်ဆိုရင်တနေ့ကလည်းပူသူရိုက်ချင်တဲ့ဟိုဟာလည်းမရအောင်ဆိုလို့ရှိရင် obi obi ဆိုလို့ရှိရင်ကျွန်တော်တို့ကတော့တည်တဲ့အချိန်ចောင်းမဲ့កាន់တာဟုတ်ပါတယ်အဲ့လိုចနေ့ချိန်ကတော့ကျွန်တော်ပြောသလိုပဲသူကចနေ့ချိန်ဆိုတကယ်ချင်းလုံနေပြီလေအဲ့လိုအလုံးနဲ့ပတ်သက်လာရင်တော့အဲ့လိုသူကဘူးမှအဲ့လိုသိပြီးတော့ဟိုဟာတီးခန့်နေတဲ့လူမဟုတ်အဲ့လိုပြောတယ်ပြောတယ်ပြီးတော့မှသူကအဲ့ဒါလိုက်ပြီးတော့ပြီးလို့ရှိရင်စိတ်ဆိုးမှဆိုလို့ပြောပြပါလားမရလဲကွာဇလန်တွေကြီးလည်းပြီးသွားပြီဖြစ်တဲ့အတွက်ဟိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ဟိုဆက်လက်ပြီးလဲဟို MR4 ဇလန်တွေဒီဒီဒန်နီယယ်တို့အဲ့လိုကျွန်တော်တို့ရောမင်းသားမင်းသမီးတွေအကုန်လုံးလည်းအားပေးကြပါအောင်ဟုတ်ကဲ့အဲကျွန်တော်ကလည်းအခုဒီမရလဲကွာ
garden madam near Gaida and in it, Pangwin Yare at Jesus Magda Mare, by Pangwin Peter to Telchin's own leg, Jesus de Mare, Digar generally Amadifo or Dana Management Santa Vono, a Colombo, Titania Gaida, Locum Peter to Legis United Marello, your Abbey Telchin's day, Peter de Legis de Mare, not like Abbey Bong, okay. ညပညာရှင်တွေရဲ့သတင်းထုတ်တွေကိုအချိန်နဲ့တပြည့်ညီသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook page ကို like လုပ်ပါ Top Star Channel ရဲ့ YouTube channel ကိုလည်း subscribe လုပ်ထားပေးပါ